在店里也辣的。嗯。对啊，你来。ตะมีดินะซี้มานะดินะซี้มาดีกว่านำมาวนน่ะนะตะมีเนาะดีดีไซน์อ่ะถ้าบะลောက်ชาว่ะบะลောက်ชายมาวนจ้าแล้วพวกอันนี้จ้าแล้วพวกဆိုတော့ဒီဟာတွေအင်းဟုတ်တယ်နော်ဟုတ်အင်းဒါလည်းတူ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 အေးအေးဟုတ်တယ်ခေါင်ကွာတယ်ခေါင်ကွာတယ်ဟိုကခေါင်ကအဖြူလေးဟုတ်အင်းဒါလူကြီးစံနေကွာဒါကတော့ဒါလေးကတော့လူငယ်စံနေပေါ့ခေါင်ကအဖောက်အမဲလေးနဲ့อยู่อ่ะมั้ยล่ะถ้าก็จ้ะเหรอမမအဲ့ဒီတစည်းလောက်ဝယ်လိုက်တယ်အေးအဲ့ဒီအဲ့ဒါနည်းနည်းကြိုက်တယ်တမိရှာပေးမမအေးအေးဟုတ်တယ်နော်မာစက်ဒီပါလေးခုံစလုံးပါအနှိတ်ခုံပါပေါ့နော်ကားမှာကားမှာအနှိတ်ခုံလေးပါတယ်တဲ့အာအဲ့ဒီဒီမှာပို့စတိုရီပြည့်သွားတဲ့အတွက်ကြောင့်ဟိုလိုသားသမီးတန်ခါကြားသားသမီးတို့လိုက်လွင့်ပြီးပြတယ်သူတို့အမကြည့်တော့စတိုရီအလောက်ကြီးရိုက်တာပြည့်သွားဘဘဘာကြိုက်လဲဟာလာအေးအခုအဒီဟာလာကဲဒီပေးအခုဒီမှာက2000ဒါကဘီဂျင်း2024ဟုတ်ဘဘသူကနည်းနည်းစောပိုင်းလာတယ်သူကအခုမှဝင်လာတယ်အဲ့မှာအမိုးမှာအမိုးကအမဲလေးတလားအမိုးအမဲလေးနဲ့နောက်ပြီးတော့ဗက်မှန်အမဲလေးနော်အားဒီပြဒီဘက်မှာနေရကြတော့အဖြူဖြစ်ပါတယ်နော်ဒီဘက်မှာအမဲဆိုတာဟုတ်ဒီဘက်မှာအော် okay တော်ဟုတ်ပြီသူကကြတော့24ချင်းတူတယ်ဆိုပေမဲ့ body အဖြူမှာဒီအမိုးကအမဲလေးရှိမယ်ဒီဘက်မှာအမဲမယ်သူကတော့လောကအဖြူတွေကြီးပဲနော်ဒေးချင်းကတူတူပဲနော်ဒေးကအားလုံးဘလောက်လဲ2000နဲ့2000အလုံးပေါင်းလေ2300ကျော်လောက်တော့ကြ2390เนาะ2390ကဲဒီခံမိုးအဖြူကြိုက်လားခံမိုးအမဲကြိုက်လားတူတူပဲဈေးနှုန်းကကဲသားသမီးတွေကြည့်ကြပါဒီတရားလူတွေလည်းအန်တီကိုချင်ဝိုင်းရွေးပေးပါဦးအင်းတရား2024အန်တီကတော့ဘာကိုကြိုက်တာလဲဆိုတော့ तू ကအနှိတ်ခုန်နေပါตัวดีแท้อ่ะရှိတယ်ခုံလေးခုံတလုံးอ่ะတော့มาสับပေါ့နှိပ်တာပါတယ်နောက်တရားဟောအရှိအောင်နှိပ်တဲ့ဥစ္စာကြီးပါတယ်เนาะ and test screen เนี่ย control လောက်တာကြီးပါမယ်တော်တော်လေးတော့မိုက်တယ်ပေါ့เนาะဒီကလေးကတော့ဒီကလေးကတော့ဒီလူလေးပေါ့ဒါလေးဖွင့်ကြည့်ခြင်းနဲ့ရပြီဒါနောက်လေးလည်းကျဲတယ်နောက်ပြီးတော့နောက်ပြီးတော့သူကအဲတမီးဟိုအလေကဥစ္စာကကြတော့ဟိုဒီဥစ္စာကကြတော့ဟုတ်ပြီဒီကောင်ကကြတော့ဒီတိုင်းမလားဟိုကလွတ်လွတ်ရလားဩလက်ချပြမယ်ဒါကဒုတိယတန်းခုံလေးပေါ့နော်ဒုတိယတန်းခုံလေးမှာအလို့ဒီတိကားတွေအများကြီးလိုက်ကြည့်တယ်ဒီကားကတော့တော်တော်ကြိုက်နေတယ်အနောက်မှာထိုင်ကောင်းအဲအဖြူအောင်လေးကြိုက်ပါတယ်တဲ့မမောဩโอเคဟုတ်တယ်ဒါလေးကကြတော့ဟိုပါပေါ့
ဒါဘာလုပ်တဲ့ဟာလဲဒီမှာလေတမလို့ဟာထိုင်ကုန်အပူဝေးချိန်ဩဟုတ်တယ်ဒီထိုင်ကုန်လေးအားလုံးဟာအပူဝေးချိန်လို့ရတယ်မဆက်ရှိတယ်ဒါနှိပ်လို့ရတယ်နော်ဒါအနှိပ်လေးလည်းပါတယ်အားတမလို့မှာကော်ဖီကွက်တို့ထည့်မယ်ကက်ဖို့တာနောက်ခုပါတယ်ဩဟုတ်ပြီတမီလေးဒါအဲဖုန်းကတော့နောက်ပေါက်မှာလည်းပါတယ်ပြော်ဘောင်းအဲဖုန်းပုံစံဖြစ်သွားတာပေါ့အေးပေါ့နော်ရှေ့ကနောက်ကအားလုံးအဲဖုန်းရတယ်ပေါ့ပြော်တမလို့ဒီဘေးကပါစင်ဂျာခုံဆွဲတော့မဆက်ထိုင်ကုန်ကိုထည့်ပေးတာခြေတော့ပါတင်လို့ရတဲ့ဟာလေးပါအော်ဒါကငါတို့ဟိုငါတို့ဟိုအကြီးသွားစေးကားဟာမျိုးဟုတ်တယ်အဲ့ဒါဟာလေတိလာအန်ဒီတော့ခုနတွေ့ခဲ့တယ်တာတာအန်ဒီတို့ဟိုဗာလဲဟိုအဲဟိုအဲအဲ့မှာအန်ဒီနှိပ်နေသေးရဲ့လေအေးမဆက်ခုံလိုမျိုးလေဟုတ်နော်တော်တော်မိုက်တယ်အာတော်တော်ကောင်းတယ်အဲ့ဒါလေးလည်းကြိုက်တယ်ဗောဟုတ်ပါလေဟိုအားပြင်းနေတာပါဘာဝင်လက်ချက်တောင်မပါဘူးကွာဟဲ့ဝိုင်လက်ချာချာမပါဘူးလို့သွေးလို့ဝိုင်လက်ချာချာဆိုမပါဘူးဒီတိုင်းကအတိအကျဝိုင်လက်ချာချာစီကတမလို့ဟိုဝိုင်မှာပဲပါအီးဗီတွေမှာပါတာများတယ်ဟုတ်လားဟုတ်အားသွေးဘလို့သွေးမလဲအားသွေးကကျိုးတော့ပါတယ်ကျိုးသွေးနဲ့ပေါက်တယ်ဒီမှာအားသွေးပေါက်လေးတော့ပါအော်အပေါက်ပါတယ်ဟုတ်အော်အားသွေးပေါက်ပါဒီတော့ကျိုးထိုးတဲ့ပေါက်တွေတော့ပါအေး USB ပေါက်အော်ကျိုးထိုးတဲ့ပေါက်โอเคလားဘဘကြည့်အောင်နော်ဒါတွေကလည်းအရေးကြီးသေးတယ်ဟုတ်ကျိုးသွေးအဲ့ဒါတွေကလည်းအရေးကြီးရဲ့လေဟုတ်တယ်မလားခေါင်းအားသွေးတာတိတ်အရေးကြီးရဲ့အေးဒီကားလေးကအဲ့ဒီရန်ကုန်မှာရောက်နေတယ်ရန်ကုန်မှာရောက်နေတယ်အဲ့ဒါတသားကားလိုချင်တယ်ဆိုလို့ကားလေးလိုက်ကြည့်တာလိုက်ကြည့်တော့ဒီကားလေးကိုတော့မျက်စိထဲမှာတော်တော်အဆင်ပြေရပေါ့နော် 2024 Beijing လေးအဲ့မှာအခုအန်ဒီယာစိတ်ကဒွိဖြစ်နေတာဟောကအဖြူလေးကခေါင်းမိုးအဖြူလေးတွေ့တယ်နော်ဒီကခေါင်းမိုးကအမဲလေးပေါ့အဲ့တစ်ခုကဒွိဖြစ်နေပြီဒီကောင်ကကြတော့လေသူကအမဲလေးပဲနော်ตัวแค้มามาข่าวแม้ลิเนี่ยข่าวแม้ลิมาบีกั่วก็อแม้ลิเนี่ยตัวข่าวแม้ดิบีกั่วเนี่ยแม้ดิตัวก็ข่าวอ่ะอผู่ยางมาเออหว่าดิเนี่ยดาลิมาหว่าฉิดดาลิอ่ะตะคูชื่อดิเอ่อมูรุซารุดิเนี่ยอศีปีดิเอ๊ะเกมาตะมี้မိုးလို့စားလို့လေးခွင့်ပြပါအောင်အဘွားအမိုးခွင့်ပြမယ်အင်းအဲ့ဒီဒါလေးနည်းနည်းပြအောင်ဟုတ်ဒါလေးကဆွဲဆောင်မှုရှိတယ်နော်အဓိကအနှိတ်ခုံလေးတွေတက်တယ်အဲစင်ခန့်လောက်ကောင်းတာပေါ့နော်ဒါလေးကဒါလေးမခွာသေးနော်ဒါမခွာသေးကဲကြည့်ကြည့်အောင်ဘက်ကခွင့်မလဲဒီဘက်ကကြည့်ပါတပိဒီဘက်ကကြည့်ပါโอเคအမီဒီဘက်ကဟုတ်ပြီဒါဆက်နေကြည့်ရနော်ဒါအကြည့်ဒီဟာလေးကတော့မူးလို့စမ်းလို့ဒီဒီကားကဒါခေါင်းအမဲကားလေးဒါခေါင်းအမဲကားလေးကိုအနီခုပွင့်တော့မယ်နော်โอเคပွင့်ကြည့်အောင်ဟိုအီးမီကားပါရှင်အဲတစ်ကလေးโอเคသူတစ်ဆက်တည်းနှိပ်ထားတယ်ဟုတ်ပြီဒါလူတလောက်လေးပေါ့ဟုတ်တယ်ဟုတ်အင်းရတယ်အဲ့ဒီအထက်ခဏခဏတော့ခွေရမောလို့โอเคကဲဒါလေးခဏလောက်ထိုင်ကြည့်လိုက်မယ်ကဲโอเคဟုတ်ပြီ2389တယ်မလားကဲကြည်ကြာလာတယ်เนาะကဲဒီမှာဆိုလို့ရှိရင်ဒီဟောက်ပါတယ်ရှင်ပီပီနိုင်ဟုတ်တယ်ပီပီနိုင်လူငယ်ဆိုအဲ့လေးကြိုက်တယ်တဲ့အောင်အောင်ဟုတ်တယ်အောင်ဟုတ်တယ်လူကြီးဆိုအဖြူကြိုက်တယ်တဲ့မှန်လိုက်တာအောင်ရဲ့တော်လိုက်တာအန်ဒီလည်းအဲ့ဒါအခုဒရစ်ဖြစ်နေတာအန်ဒီကအဖြူကြိုက်ပြီးတော့ဒါအန်ဒီတဲ့ပါလာတူလေးကပြောတယ်ဟောလူငယ်ဆိုရင်တော့ဟုတ်တယ်အခုဆိုရင်မသမီးလေးကအန်ဒီကိုမဆက်ကလေးစမ်းကြည့်ခိုင်းနေတာပေါ့နော်မဆက်ဆိုတော့ကြောကုန်းလေးကစတယ်ကြောကုန်းလေးကစနှိမ့်နေတယ်အဲ့အန်ဒီကကြိုက်တာလေးဟိုလေးခုံတစ်လုံးမဆက်ပါအခွင့်ရေးတူတူမဆက်ပါတယ်ပေါ့နော်တချို့ကားတွေကနှစ်ခုံပဲပါတယ်နောက်နှခုမှာမဆက်မပါဘူးဒီကားကကြတော့အဲဟုတ်တယ်အောင်ကဈေးဘလောက်လို့ဘေးတမိဘလောက်လဲအောင်စုစုပေါင်းကြမှာ2390ဝန်းကျင်2390ဝန်းကျင်ကြမသားရေနာမည်ပေါက်ပြီနော်နာမည်အပေါက်အပီးအခေါ်အပီးရန်ကုန်အပီးရန်ကုန်လိုင်စင်ကိုနာမည်ပေါက်နော်အားလုံးအပီးအစီနော်အားလုံးပေါ့နော်2390ဟုတ်တယ်သားရေနော်အဲ့လောက်ကြမယ်တဲ့နော်ဒီကားလေးကတော့အန်ဒီဒီနေ့လိုက်ကြည့်တဲ့အထဲမှာတော့အကြိုက်ဆုံးပဲနော်အကြိုက်ဆုံးပဲအခုအန်ဒီအနှိတ်ခံတဲ့ကားပေါ်မှာအဲလေးကုန်စလုံးက
အနေကလေးတွေပါတော့အနေအဆင်ပြေရလေဟုတ်တယ်မလားအမိသားစု၄ယောက်သွားတယ်ဟဲ့အရှိက၂ယောက်ကနှခေါင်းကပါပြီနောက်နှခေါင်းကမပါဘူးဆိုရင်ဒါမတရားဘူးလေဟုတ်တယ်မလားအဲ့တော့၄ခုစလုံးပါတယ်ဆိုတော့ဒါအဆင်ပြေတယ်ဒါလေးကโอเคနေတယ်လောလောဆယ်ကြိုက်တယ်ပေါ့အဲတမီးလေးတွေကဈေးလျှော့ပေးမှလားမပြောတတ်ဘူးဒါပေမဲ့သူတို့ဟိုကတော့ပါတယ်အင်ဂျင်ဝိုင်း၃ချိန်3ချိန်အလကားလဲခွင့်ပြုတယ်ပြီးတော့1ကောက်တင်ပေးမယ်အဲနောက်တစ်ခုကတပိပါလည်းမသိပြောလိုက်သေးတယ်အင်ဂျင်ဝိုင်းကတခါလဲ5သိန်းလောက်ကြတယ်ဒါပေမဲ့သူတို့3ချိန်လဲခွင့်ပြုတယ်ပေါ့နော်အဲအဲ့ဒါနောက်ပြောသေးတယ်ဆရာဆန်းမင်္ဂလာပါဆရာဆန်းရေးကားလေးကြည့်ပေးအောင်ဆရာဆောင်အခုဒီကားကကြတော့ကျွန်မကြိုက်တယ်ဆရာဆန်းရဲ့အဲ့ဒါခုံလေးခုံစလုံးမှာမဆက်ပါတယ်အပူအေးအေးပါတယ်အဲနောက်တော့သူတက်ဆက်ခရင်နဲ့ဒီဖန်ရှင်ပိုင်းဆိုင်ရာလဲကျွန်မကြိုက်တယ်ဗောနော်ကြိုက်တယ်ဟိုအရင်ပဲတက်ကြီးပဲသွားတာလဲကျွန်မဒီနေ့တွေ့ခဲ့တယ်တွေ့ခဲ့တော့ကိုကလူကြီးဆိုတော့နည်းနည်းကြောက်တာရှိတယ်အကုန်လုံးပဲတက်ကြီးပဲသူတက်ကကြောက်ရင်မလုပ်မလဲဆိုပြီးတော့ကိုကနည်းနည်းတော့အဲ့တက်ပိုင်းဆိုင်ရာနည်းနည်းတော့အဲ့အဲ့လိုမျိုးလေးကိုကကိုလျှောက်တွေးတာပေါ့နော်ဒီကားလေးကြတာနည်းနည်းစိတ်ကလုံခြုံမှုရှိနည်းပါဖက်ဖြစ်နေတယ်လို့ခံစားရတယ်ပေါ့နော်ဟုတ်တယ်တည်ချင်လို့မေးကြည့်တာပါကိုအောင်ရေမေးကြည့်မေးကြည့်ဒီကားလေးတော့အန်ဒီရတော့ကြိုက်တယ် recommend ပေးတယ်ကြိုက်တယ်အခုကဘာမှရောက်နေရလဲဆိုတော့အန်တီကရန်ကုန်မြို့တကေတာမြို့နဲ့ဒါပီပီနဲ့တူပြန်နော်ပီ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  EF 9ကားရှိုးရုံရောက်နေတယ်ဒီမှာအကုန်လုံးကားတွေတော်တော်တန့်တယ်ဒီကားတွေတော်တော်တန့်တယ်တော်တော်လေးကောင်းနေပါတော့အခုဆိုလို့ရှိရင်အန်တီတို့ချာလိုက်ကြည့်ရတဲ့နေရာမှာဒီနောက်ဆုံးဝင်တဲ့မိုးအမဲနဲ့ဟာဒီမလာတွေ့တယ်တခြားမှာတော့တိတ်မတွေ့ရဘူးပေါ့နော်အဲရှိရရှိပါတယ်အန်တီတို့ဒီနေ့မိုးလေးနဲ့ကနေထွက်ရှာနေကြတာဒီချိန်ကတော့ကားဝယ်လို့ကောင်းတဲ့အချိန်ပေါ့အဲအဆုံမဲနည်းနည်းရွေးချယ်ဖို့အရင်များတယ်ဟုတ်တယ်ဟုတ်တယ်အဲအဲ့ဒါဆိုရင်တမီးအဲ့ဒီအနှိတ်ခုံလေးရက်လို့ရပြီနော်တမီးလေးအေးအန်ဒီတတတတအနှိတ်ခံနေရတော့အခုတော့ဟိုပါလဲလေကိုကဥစ္စာလေးရလဲကြိုက်တယ်တမီးရဲ့ဒါပေမဲ့ EV ဖြစ်နေတော့ခါကြတော့တနေ့တော့ကြိုက်ပါတယ်ဒီကားလေးရတော့အနီပိုကြိုက်တယ်ကြိုက်ပါတယ် EV လည်းကြိုက်ပါတယ်ဒါတော့ EV မဟုတ်ဘူးပေါ့နော် 1.5 တာဘူးပေါ့နော်ဒါလေးကတော့လှတယ်ကွယ်မစိုးပါဘူးတော်တော်လှပါတယ်နောက်ကာလာလေးပေါ့ကာလာလေးကအတွင်းကာလာလေးကတော့အန်တီရဲ့အယောင်ထဲမှာအကျိန်ဆုံးအယောင်လေးဒီအယောင်လေးကအန်တီဝတ်နေကြဒီမှာလေးအန်တီဝတ်တဲ့ပိုးကြမေမေလားတဲ့အန်တီကဟုတ်တယ်ပိုးကြမေမေဒါတော့အန်တီအိမ်ယူကြီးအန်တီအယောင်ဝတ်လို့ရှိရင်ဒီအယောင်လေးပဲအမြဲဝတ်တာများတယ်အမလီလက်စော်ဗျာအန်တီကဒီအယောင်လေးအယောင်ဝတ်တယ်မကားရဲ့အရင်ကလေဟုတ်တယ်ဟုတ်တယ်ဂျန်ကိုရောက်နေတာဟုတ်တယ်ဟုတ်တယ်မနေ့ကစင်ကာပူကနေပြီးတော့တန်းလာပြီးတော့အခုဂျန်ကိုရောက်လာပါအုတ်ထုတ်ဆောင်လေအုတ်ထုတ်ကဆောင်သေးတယ်ဟုတ်တယ်ဂျန်ကိုရောက်ပြီလားတဲ့ဈေးစစ်လိုက်ပါအောင်မမကြီးတဲ့မနေ့တည်းကတွေ့ပါတယ်လေရင်ခွဲမှာမမဟုတ်တဲ့ဟာလားလေရင်ခွဲမှာဟုတ်တယ်ဟုတ်တယ်လေရင်ခွဲမှာမနေ့ကစင်ကာပူကနေပြန်ရောက်တာအခုဆရာဆန်ကြည့်လိုက်ဒီကားအမိုးကိုကြည့်လိုက်ဒီကားနဲ့ဒီကားခြေတူတူပဲဒါက2024ထုတ်နော်တူတူပဲဒီအမိုးအမဲကိုကြိုက်လားအမိုးအဖြူကြိုက်လားတူတူပဲအမိုးအမဲမိကွက်အမဲမိုးအဖြူမိကွက်အဖြူဈေးနှုန်းကတော့2300ကျော်ပေါ့နော်အပီစီလေးကိုနော်ဒါကတော့အမိုးအဖြူအောက်ကအဖြူဒီကအမိုးလေးရအမဲမိကွက်လေးရအမဲဘိုးကတော့ဒီဘက်ကကြိုက်တယ်လေအဲ့ဒါဘိုးကတော့အရာတူလေးကတော့ဒီဘက်ကဟာကြိုက်တယ်တဲ့အဲ့တော့တသားအရာတသားလေးနဲ့အရာသမီးလေးဘာကြိုက်လဲဆိုတာဟုတ်ဒီမှာကြည့်နေတယ်ဒါဘက်ကမိုးဖြူဒီဘက်ကအမိုးလေးရဒီလိုလေးပေါ့နော်အညူလေးညညူလေးနော်ဒီမှာကြည့်အချပြပေးမယ်တသားတို့ကြည့်ကြနော်နောက်မှဝယ်ပြီးမှလာမရှိနဲ့နော်ဟိုကလှတယ်လှတယ်
ตาตาซั่วซั่วอันนี้ตั้วแก่ได้ชูดิชูไม่ดูล่ะอ๋อเอ๊ะว่าก็อ่ะส่งมั้ยส่งมั้ยตุ๊ดๆมั้ยเอ๊ะอาจารย์จริงอ่ะแล้วก็ยงแค่ห้องบ่อ๋ออีๆๆตะมี่อันนี้ช็อตไปมาล่ะมาดีๆอ่ะไลค์อ่ะเสียซ้าပြောเลยช็อตคั้นเลยโอ้เนี่ยเสียอ่ะฟ้องเสร็จไปมาเว้ยเอ๊ะไลค์ช็อตเดี๋ยวขนาดเลยเอ๊ะมาอันนี้ดีไลค์คลิปโตเฉ่เป็ดปิ้งอันนี้ตาเลียวอันนี้ตาเลียวอันนี้ปะเลยมั้ยดีอโมกฤษะเว้ยเนเน่ซินซาเนาะเนาะအမောမဲလဲဆိုရင်တော့အနေဒီနောက်ဆုံးထွက်တဲ့ဟာစီးရတာပေါ့ဘွားကတော့ရှေ့တည်းကထွက်ထားတဲ့ကောင်အေးဟုတ်တယ်မဟဲ့အထက်တစ်ယောက်ကသားနဲ့တူပြီးတော့အကိုအောင်ကလူငယ်ဆိုရင်နဲ့ဒီအားကြိုက်တယ်လူကြီးဆိုတော့ကကြိုက်တယ်အေးဟုတ်တယ်သူတွေးတာမှန်တယ်တော့ favorite color တဲ့အဲ white color လေးမှဟုတ်တယ်မာကြီးဟုတ်တယ်แกโอเคเนาะโอเคဆိုရင်နှုတ်ဆက်ပါမယ်โอเคဆိုရင်နှုတ်ဆက်မယ်แกตาကြည့်လိုက်တော့เนาะအမိုးအမဲလားအမိုးဖြူလားဒီလိုလေးပြပေးမယ်အမိုးမဲလားအမိုးဖြူလားโอเคเนาะကြားပြီเนาะအမိုးဖြူလေးอ่ะတဲ့ကိုယ်ရဲ့အဖြူနဲ့ပို့ပို့လိုက်ပါတယ်တဲ့ဩဟုတ်ကဲ့ဟုတ်ကဲ့အဲအမိုးဖြူအပြောတဲ့လူများနေကောင်းတယ်တဲ့ဟုတ်ကဲ့อ๋อตุไจ๋เด้ศิยาซ้าอผู่อย่างนี้ก็ไจ๋เด้อ๋อศิยาซ้าอผู่อ้าไปนี่เด้อชูเด้อชูรู้เปียวนี่เปียวปี้ดาจิตติติมาเด้อไอ้นี่ไม่เคยน่ะจาไปอกูอ่ะเดต้ากดว้าได้ด้วยจากูอ่ะสตอรี่ปี่ว้าลูกตันเนี่ยลั่นปะไล่ตาอารมณ์แลจี้ลูกอย่างลูกดีตีอ่ะปิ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 อี9กาชูรงเดี๋ยวก็ตักกิตันอยู่เนี่ยปะเนยกั่วเลยตูมีอนอมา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 เนี่ยจောက်ไต่แม่ไต่จ้าอ๋ออนอมาเนี่ยจောက်ไต่จ้าเนาะอ๋อฮะตลอดนี้ก้าดิก้าวเนี่ยลาจิจ๋าบ่า